မင်္ဂလာပါရှင်လိုက်စားတီဝီရဲ့အပတ်စဉ်ဗုဒ္ဓဟူးညနဲ့စနေညမှာထွဥ့နေတဲ့ဗမာတိုင်းသားပါရာဖြစ်တဲ့တင်စက်မောအစီအစဉ်မှကြိုဆိုလိုက်ပါတယ်ရှင်။ဤညရင်တင်ဆက်ပေးရမယ့်သတင်းတွေကတော့တိုက်ပွဲဖြစ်သွားတဲ့ဒေ ဟုတ်တယ်လူနာများပြားလာတာကြောင့်လေဆာမျိုးကိုဒုတိယအကြိမ်လှုပ်တော့ပြန်လဲချမှတ်လိုက်တဲ့သည်နဲ့မိထနာမျိုးမှာနိုင်ငံခြားလက်မှတ် passport ပြုလုပ်သူများပြားလာတဲ့ဒီနေ့ကိုတင်ဆက်ပေးရမှာဖြစ်ပါရဲ့ရှင်။ KMY မှရှေး तम ဟာနေဒီကတာမျိုးနဲ့ မိုးတာလီကျေးရွာအနီးမှာနိုဝင်ဘာလရဲ့နေ့ကစစ်ကောင်စီတပ်နဲ့ KYA တပ်ဖွဲ့တို့လေးကြိမ်ခံတိုက်ပွဲဖြစ်ပွားမှုရှိတယ်လို့သိရပါတယ်စစ်ကောင်စီတပ်မှစစ်အင်အားတို့ချက်ကကချင်းပြည်နယ်တို့သိုးဆစ်ဆင်လာတာကြောင့် KYA တပ်ဖွဲ့မှခုခံတိုက်ခိုက်ခဲ့တဲ့အတွက်တိုက်ပွဲဖြစ်ပွားခဲ့တာဖြစ်တယ်လို့လည်းသိရပါတယ် တိုက်ပွဲဖြစ်ပြီးနောက်စစ်ကောင်စီဘက်မှတိုက်ပွဲဖြစ်တဲ့နေရာအနီးဒေသတွေလက်နက်ကြီးများရန်တမ်းပစ်ခတ်မှုများရှိခဲ့ပြီးဒေသခံပြည်သူတို့ချို့လဲဘေးလွတ်ရာသို့ထွက်ပြေးသိမ်းရှောင်နေကြတယ်လို့သိရပါတယ်။စစ်ကောင်စီဘက်မှကချင်ပြည်နယ်ဘက်သို့စစ်ဆင်မှုများပြုလုပ်နေတဲ့အတွက်ပြီးခဲ့တဲ့အောက်တိုဘာလကုန်ပိုင်းမှနိုဝင်ဘာရက်နေ့ချင်းစစ်ကောင်စီတပ်နဲ့ကရင်ရေးတို့ကြားတိုက်ပွဲသုံးကြိမ်တောင်မှနေဖြစ်ပွားခဲ့ကြောင်းလည်းသိရပါတယ်။ ရှမ်းပြည်မြောက်ပိုင်းကချင်ဆပ်စတိတ်ဒေသများမှာလေစစ်ကောင်စီတပ်မဆင်အားဖြစ်တည်နေတဲ့အတွက်တိုက်ပွဲများဖြစ်ပွားနေပြီးနူဘာလ3ရက်နေ့7ថ្ងៃခန့်ကလေမုံကိုချောင်းတသာနီမှာစစ်ကောင်စီတပ်နဲ့ကိုကံတပ်ဖွဲ့ MNDAA တို့တိုက်ပွဲဖြစ်ပွား λεσ ရှိကညနေပိုင်း3ថ្ងៃအထည်လက်နှက်ကြီးဖြစ်ခတ်တာများကြားနေရကြောင်းသေတာခများပြောပါတယ်ရှင် ကဲို့သနာချွတ်သီးရှီလိုင်စာမျိုးတွင်ကိုဗစ် -19 ပိုးတွေ့လူနာများပြားလာတော့ကြောင့်လူနာပါလာနေရနေမှာစတင်ကလောက်တုံးထပ်မှန်ချလိုက်တာဖြစ်ကြောင်းဗဟိုကိုဗစ် -19 ကာကွယ်ထိန်းချုပ်ရေးကော်မတီမှထုတ်ပြန်ထားပါတယ်။လက်ရှိလိုင်စာမျိုးတွင်ပိုးတွေ့လူနာများပြားလာတာကြောင့်လိုင်စာမျိုးတွင်ရပ်ကွက်တိုင်းနဲ့လိုင်စာမျိုးအနည်းတဝိုက်ဈေးရွာဆစ်ဆောင်စခန်းရှိပြည်သူများအလုံးကိုလောက်တုံးချမှတ်ပြီးဆွဲပစ်ဆေးမှုများပြုလုပ်နေတာဖြစ်ပါတယ်။ ပြခဲ့တဲ့ဇွန်လလိုက်အတွင်းလေစာတမျိုးလိုအလုပ်တော့ပထမအကြိမ်ချက်မှတ်ခဲ့ပြီးဖြစ်ရာယခုအကြိမ်ဒီဒုတိယအကြိမ်ပြန်လည်ချက်မှတ်လိုက်ခြင်းဖြစ်ပြီးပြည်သူများကိုဗိုကိုဗစ် -19 ကာကွယ်နေနည်းကော်မတီမှချက်မှတ်ထားတဲ့စီကံချက်များကိုတိတိကျကျလိုက်နာကြဖို့အစင်တစိုက်အသိပေးထုတ်ပြန်မှုတွေလည်းပြုလုပ်နေပါတယ်။ နုမ္ဘလာညက်နေကကိုဗစ် -19 ပိုးစစ်ဆေးတွေ့ရှိသူ33ဦးရှိပြီးလက်ရှိ၄ခုသောမြောက်ခိုင်ယူနေသူ128ဦးရှိကြောင်းလည်းဗဟိုကိုဗစ် -19 ကာကွယ်ထိန်းချုပ်ရေးကော်မတီမှထုတ်ပြန်ချက်အရသိရှိရပါတယ်ရှင်။ မြန်မာမျိုးလူဝင်မှုကြီးကြပ်ရေးရုံးမှပြပထွက်ဖို့ပတ်စပို့ပြုလုပ်သူရခင်နှစ်သက်ပေါ်များလာရတယ်လို့သိရပါတယ်။ကိုဗစ် -19 ရောဂါကြောင့်ပြိထားတဲ့ကကြင်ပြင်းနယ်လူဝင်မှုကြီးကြပ်ရေးရုံးမှစက်တင်ဘာလ23ရက်နေ့ကပြန်လည်ဖွင့်လှစ်ခဲ့တဲ့အချိန်မှအောက်တိုဘာလ5ရက်ပတ်စပို့ပြုလုပ်သူအယောက်100ချော်ထိရှိနေပြီဖြစ်ပြီလို့သိရပါတယ်။ ပြည်ပထွက်ပတ်ဆို့ပြည်လူတို့များလာကြအောင်မြန်မာနိုင်ငံမှာကိုဗစ် -19 ကူးစက်ပြပွားမှုအခြေအနေထိမ့်သိမ့်မရအထက်အဲဖြစ်နေချိန်မှာစစ်တပ်ကအာဏာသိမ်းပြီးတနိုင်ငံလုံးမငိမ်မသက်ဖြစ်ကာစာတင်ကြောင်းတွေပိတ်ထားရတာကြောင့်ပြည်ပနိုင်ငံတွေမှာကျောင်းသားတတ်ပညာသင်ဖို့ဆီစင်သူတွေနဲ့အလို့အကန်ကောင်ရရှိဖို့ပြည်ပထွက်လူတို့များဖြစ်ကြတယ်လို့လည်းသိရပါတယ်။နိုင်ငံကူးလက်မှတ်ပြည်လူတို့အများစုမှာမလေးရှား၊စင်ကာပူ အမေရိက၊ဩစတေးလျနိုင်ငံမှာပညာသင်ဖို့ရည်ရွယ်တာဖြစ်ပြီး pasport ရှောက်ထားသူအများစုမှာအသက်12နှစ်မှ50အကြားအများဆုံးဖြစ်ကြောင်းလည်းသိရှိရပါတယ်ရှင်။လိုက်စားတီဝီရဲ့ယနေ့ညဗမာတိုင်းသားပါတာဖြစ်တဲ့သင်တင်ဆက်မှုအစီအစဉ်ကိုကျစ်စုနားဆင်သူပြည်တာပေါင်းကက်ယောကပေါင်းမှကြီးဝေးနိုင်ပါစေကြောင်းဆုမကောင်းတောင်းလိုက်ပါတယ်ရှင်။ကျေးဇူးတင်ပါတယ်ရှင်။ ああ。